မှာတော့လို့လဲဆိုတော့သဘင်ပုံစံနဲ့ပတ်သက်ပြီးတော့လို့ရှိရင်ပြောင်းမှုတော့ရှိပါတယ်ဟုတ်ကဲ့ရှင်အဲချီလေးခုလာခုလည်းစဉ်းစားနေပါတယ်ဒါမှမဟုတ်ကြည့်တဲ့မူလေးတွေ့ရအောင်ပါဟုတ်ကဲ့တွေ့ရပါပါဟုတ်ဒီ basic camera နံပါတ်စနေများနေပြန်တော့မပြောပြတော့အခုပြောသလိုပဲဖြစ်ပါစေလို့ဆုတောင်းပါတယ်ဟုတ်ကျော်ဖျက်မယ်အဓိကသူ့ရဲ့အဆင့်ကဘယ်အဆင့်ဖြစ်မလဲဒါတော့ကိုယ်နားလဲပေးပြီးတမိုးထားတဲ့လူဆိုလို့ရှိရင်ဘယ်လိုမျိုးအဆင့်တန်းမယ်ဖြစ်နေပါစေကိုကရွေးချက်ပါပါပဲကိုကအနိုင်အရင်ကျင့်တယ်ဟိုကိုကိုချစ်တယ်ဆိုရင် main clay ဆိုတဲ့သဘာဝအတိုင်းပဲပေါ့နော်အလျှော့ပေးရမယ်မှန်မှန်မှမှကိုမှန်လာပဲဖြစ်ရမယ်ပေါ့နော်ဒါကတော့အခြေအနေနဲ့ပတ်သက်ပြောတာပါဟုတ်ကိုကပဲအချစ်ခံနေတယ်သိပြီးွားလို့ရှင်ကိုကပဲချစ်ပြီးကိုအာယုံဆိုင်နေရဲ့ကိုကပဲဘာဖြစ်ဖြစ်အလျှော့ပေးရယောက်ျားမျိုးပေါ့နော်အဲ့လိုမျိုးလက်တွဲဖို့မျိုးနဲ့ပဲတွေးဆုံဖြစ်ပါတယ်ဟိုညီမအရင်တော့ကလည်းဟိုစာဒီကိုကနုမြာမောင်နှမရည်နဲ့တော့ဆက်သွယ်တော့ရှိပါတယ်ဒါပေမဲ့မီဒီယာနဲ့အဆက်အသွယ်အော်တိတ်မရှိတော့ဆိုတော့အော်ပါပေါ့ရှင်းနေလို့လုပ်ရင်းနဲ့အနုမြညာလုပ်ကိုနားလိုက်တယ်လို့ဖြစ်သွားတာကြောင့်ပါအခုတော့တော်တော်များများတော့ပြန်လုပ်နေပါပြီဟုတ် lawyers အလုံးနဲ့ပတ်သက်ပြီလို့ရှင်စိတ်ဝင်စားတယ်စိတ်ဝင်စားတယ်ဆိုတော့တချို့ဟွာပေါ့ဒါကတော့ဟိုရှင်းနေဆိုရင်ကွာလူမျိုးအမှုသွားလာနဲ့သူတို့ဘယ်လိုမျိုး response ပြန်လဲဆိုတာကိုဒါတွေကိုအမကိုယ်တိုင်စိတ်ဝင်စားတဲ့တကြောင်မလို့ရွေးချယ်ပြတာပါအဲ့လိုမျိုးတော့မရှိဘူးဘာဖြစ်ဆိုဆီယာမနဲ့တွေ့လို့တာဆိုတာခါကြတာလေအဲဒီအမှုသွားလာပေါ်မှာကိုက main မဟုတ်ဘူးဆီယာမနဲ့အတူတူပဲအများနဲ့လက်တွဲပြီးလုပ်တဲ့ခါကျတော့ဆီယာမရဲ့ဥဆောင်မှုအောက်မှာဆီယာမရှိရနေပြီးလို့ရှိရင်သူဘယ်လိုမျိုးလုံဆောင်လဲပြောရရင်ဒီလိုမျိုးအမှုသွားလာမှာကိုအများနဲ့ဖြစ်စင်နေကြဒီလိုမျိုးတည်းမဟုတ်ဘူးအမှုတစ်ခုနဲ့တစ်ခုကဖြစ်စင်ခြင်းတူနေတော့မှပဲအခြေအနေကာလပေါ်မူတည်ပြီးလို့ရှိရင်ကွဲပြားပြီးလို့ရှိရင်နောက်ဆုံးမှ reset ကအများကြီးပဲကွဲသွားတာမျိုးရှိတဲ့ခါကျတော့အဲ့လိုမျိုးဟာကိုစိတ်ဝင်စားလို့ပါအဲအဲ့လိုမျိုးစိန်ခေါ်မှုခက်ခဲတွေတော့လောကမှာရှိသေးပါဘူးအခုချိန်မှာတော့ပြေဘူးကိုအဲပြေဘူးကလည်းတက်နိုင်ဆုံးစကားပြောတဲ့နေရာမှာပေါ့နော်ကိုရဲ့အဲဟိုကိုပြောလိုက်တဲ့စကားတစ်ခုပေါ်မှာဟိုပေါ့သူများဟိုပြောစရာမဖြစ်အောင်အများနဲ့ဂယုတစိုက်ဖြေတဲ့အတွက်ကြောင့်လို့အဲ့လိုအကျက်တဲမျိုးတော့လည်းမရှိသေးပါဘူးအဲ့လိုမျိုးအကျက်တဲမျိုးလည်းမဖြစ်ချင်တော့အမကအဲ့လိုမျိုးစကားတွေကိုအများနဲ့စဉ်းစားပြီးွားလို့ရှိရင်ဖြေနေကြဆိုတော့အမလည်းရုံးမှစကားပြောတဲ့ချိန်တိုင်းလိုမျိုးပြောနေရပြောနေကြဆိုတော့လေအဲ့နဲ့ပတ်သက်ပြောလို့ရှိရင်ခဏခဏ comment တွေအောက်မှာဆိုလို့ရမရဘူးလေထွက်နေရပေါ့နော်ရှင်းနေလို့မပြောရအောင်အမခဏခဏပတ်ရဟုတ်ဆိုအမလည်းအဲ့လိုပလော့မရိုက်ချင်တာကြောင့်အမကိုယ်တိုင်ကတချို့ကလည်းအဲဒီလိုပလော့ရိုက်လိုက်လို့ရှိရင်မီဒီယာဟိုဒီပေါ့လက်တလောအရန်ပောက်သွားရင် interview ကိုပအောင်ဖြေလို့ရတယ်ပေါ့နော်ဒါပေမဲ့အမကိုယ်တိုင်ကအဲ့လိုမျိုးပလော့ရိုက်တဲ့ခန္ဓာတွေကိစ္စတွေမဖြစ်ချင်းတော့စကားကိုထိမ့်သိမ့်နဲ့ဖြေရဲခါကြတခါတည်းတချို့ပြိဿတွေကလုံးရမရောက်တော့အဲ့မိုင်းဒီပေါ့နော်ခုနောက်ပိုင်းမှာတရားမျှတလာတဲ့ဟာတွေကိုတွေ့ရပါတယ်ဟိုမဟုတ်ဘူးဆိုလို့ရှိရင်ဒီမဟုတ်တဲ့အတိုင်းပဲမတရားဘူးဆိုလည်းမတရားတဲ့အတိုင်းပဲဟိုအပြစ်ရှိတဲ့လူကအပြစ်ခံရတဲ့ဟာကိုတွေ့လာတဲ့ပုံမှာဒါအများကြီး justice ဖြစ်လာတယ်လို့အမအနေနဲ့ခံစားရပါတယ်အဲ့တော့ကြောင့်မလို့ကိုမကောင်းတာဆိုရင်မလုံနဲ့ကိုတခုခုအပြစ်မှုကျူးလွန်တဲ့ကိစ္စမျိုးဆိုရင်မလုံနဲ့ပေါ့နော်အဲ့တော့အခုအဲ့လိုမျိုးကိုအပြစ်မှုကျူးလွန်ပြီးသွားလို့ရှိရင်ဒါတရားမျှတဆိုတာပဲကိုမှအပြစ်ရှိရင်ရှိရတိုင်းပဲအပြစ်ခံစားရမယ်ကိုကမှန်တယ်ဆိုရင်မှန်တဲ့အတိုင်းပဲကိုမှန်အောင်တော့နေဖို့ရည်ကြည်ရပါတော့ပြည်ဘူးနေတဲ့ရှင်းနေတယောက်နေနဲ့ဩဒီအမှုပညာသမားတယောက်နေနဲ့ဩပေါ့နော်ပြည်ဘူးကပြောပြချင်တာအခုဟွာပေါ့နော်ပြည်ဘူးလည်းအမှုပညာနဲ့ပတ်သက်ပြောလို့ရှိရင်တချို့အလုပ်တွေကိုတော်တော်များများစူးစမ်းပြီးလုပ်နေပါတယ်လို့အဲရှင်းနေပိုင်းနဲ့ပတ်သက်ပြောလို့ရှိရင်ပညာပေးနေရပညာပေးအနေနဲ့ပြောရမယ်ဆိုလို့ရှိရင်အခုဒီခေတ်အခြေအနေမှာပေါ့နော် justice ဆိုတာတော်တော်များများမှရှိနေပါပြီကိုကမမကငံနေမယ်ဆိုရင်မှန်တဲ့အတိုင်းခံစားရမယ်။ကိုကအပြစ်လုပ်တယ်ဆိုရင်အပြစ်ရှိတဲ့အတိုင်းခံစားရမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဟိုဟာပေါ့နော်ဒီလိုမျိုးမကောင်းတဲ့အမှုတွေအဲ့လိုမျိုးပေါ့နော်။ကိုဘက်ကဟိုမှားသွားတဲ့အမှုတွေကိုမလုပ်ဖို့ပြုကတိုက်တွန်းချင်ပါတယ်လို့ကျေးဇူးပါဟုတ်